Hello, chip bo lo alo ming la ba khmyar. Da na chin lo lo 95 la 2024 bo no sanai timi dwe phit par de. Okay, so chin lo di tin la ni tiye pait de bya chip bo lo wa. So chin lo di ba ma le chin lo wa 4 ye bo no 4 ye pe phwin ma de. Chin lo lo in ga po da ku cha da bari taw cha bo no 4 ye sat tai phwin de bo no. So lo di ba ka no taw shao เนาะဒီတင်းလာနေတည်းပြိတ်သွားလို့ရှိရင်ဒါကျွန်တော်တောက်လျှောက်ကစားလို့ရပြီเนาะ၄ရက်ဆက်တိုင်းလို့ဆိုတော့ဒီဘက်မှာလည်းကျွန်တော်ဒီတစ်ပတ်စာတည်တဲ့လာတဲ့ချစ်ပေါ်ဤအတွက်ကျွန်တော်ဘာပဲထုတ်လဲဆိုတော့ကျွန်တော်ဒီပေါ်လေဒီအခွေးနဲ့ကျွန်တော်ကဒီပတ်တီပေါ့เนาะပတ်တီတင်ွက်လေးပဲကျွန်တော်ထုတ်ပါတယ် break ကတော့ကျွန်တော်မထုတ်တော့ဘူးပေါ့เนาะဆိုတော့ကျွန်တော်တို့ဒီအဲ့ဒီပတ်တီဒီအခွေးကလည်းဟိုဘက်ကလည်းပြတ်မသွားဘူးပေါ့เนาะဆိုတော့ဒီဘက်မှာလည်းတော်တော်လေးဟိုမှာကောင်းပါတယ်ဆိုတော့ကျွန်တော်ကကနန်းကိုအရင်ဆုံးရှာပြီးတော့မှအရန်ကောင်းပြဆိုမှကျွန်တော်ချစ်ပေါ်တို့ကိုအင်တာနက်ပေါ်ကိုခေါ်ရင်းဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့လာခြင်းနဲ့ချစ်ပေါ်ကြီးကကျွန်တော်ဒီတင်းလာပြီပေါ့နော်တင်းလာဒါကျွန်တော်ညနေခင်း9:00အထိုးထိရပါမယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ဗိုက်ဘာဖုန်းနံပါတ်3965938338ကိုဆက်သွယ်လို့ရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီတကက်ချင်းစီခွဲပြီးတော့ယူလေရတယ်ပေါ့နော်ဝင်ရေးကျွန်တော်တို့ကတော့ဒီပက်သီးနဲ့ဒီတင်ွယ်လေးပဲလိုချင်တယ်နော်ဆိုတော့ရတယ်နောက်ထပ်ကိုယ်ကကျွန်တော်တို့ကတော့ဒီအခွေတီးတဲ့မလို့ခြင်းနဲ့ဆိုလဲရတယ်ပေါ့နော်အခွေကတော့ဒါကျွန်တော်လုံးလေးလုံးအခွေပဲဖြစ်တယ်ပေါ့နော်ချစ်ပေါ်တို့ဆိုတော့လေးလုံးအခွေပဲဖြစ်ပါတယ်ဆိုတော့ပက်တီကတော့ကျွန်တော်ဒီတစ်လုံးပဲဖြစ်တယ်ပေါ့နော်သုံးရက်မကျော်ပက်တီတစ်လုံးဖြစ်တယ်တင်ွယ်လေးခွက်လောက်ပေါ့နော်တင်ွယ်လေးခွက်လောက်ရှိမယ်ပေါ့နော်โอเคဆိုတော့နှစ်မျိုးစလုံးပေါင်းမျိုးလို့ခြင်းလဲရတယ်ပေါ့နော်ဆိုတော့နှစ်တိုက်ကတော့ချစ်ပေါ်တို့ကျွန်တော်ကောင်းပါပဲခေါ်မယ်ပေါ့နော်ဆိုတော့မကောင်းလို့ကျွန်တော်မခေါ်ဘူးပေါ့နော်ဆိုတော့ဒီမနက်ခင်းတစ်ချိန်သာအတွက်ဒီနေ့တိုင်းထုတ်ခွက်လေးရဲ့ညနေခင်းတစ်ချိန်သာအတွက်ညနေထုတ်ခွက်လေးတွေကိုကျွန်တော်တောက်လျှောက်တင်းမယ်ပေါ့နော်ဆိုတော့အရင်တစ်ပတ်ကကျွန်တော်နည်းနည်းလေးဖြားသွားတယ်ပေါ့နည်းနည်းမဟုတ်ဘူးတော်ဖြားသွားတယ်ဆိုတော့တော်ရမလို့နေ့တိုင်းတည်းကဟိုအင်တာနက်ပေါ့ပေါ့နော် free တင်နေကြကနန်းလေးကမတင်ပြေဖြစ်သွားတယ်ဗျဆိုတော့ကျွန်တော်စားလိုက်မယ်နော်ဆိုတော့ပထမဆုံးကျွန်တော်ဒီထိပ်စီနောက်ဘက်ကဒီလိုရှိမယ်ဗျပထမဆုံးထိပ်စီပေါ့နော်ထိပ်စီကျွန်တော်ဒီလိုရှိပါမယ်ခွန်လေးငါနော်အာ sorry မင်းကမင်းပြက်နေပြက်ခွန်လေး9ပေါ့နော်ကျွန်တော်ဒါအသုံးလုံးပေါင်းခြင်းခွန်လေးပေါင်းခြင်းကဒီ1ရက်9ရက်ပေါင်းခြင်းကကျွန်တော်တို့နံပါတ်6โอเคကျွန်တော်ဒုတိယတက်ကြတော့4ခွန်9သုံးလုံးပေါင်းခြင်း6ဆိုတော့ကျွန်တော်တို့6တလုံး6နှလုံးပေါ့နော်โอเคဒီမှာကျွန်တော်တို့ကခွန်9 4သုံးလုံးပေါင်းခြင်း6ဆိုတော့6တလုံး6နှလုံး6သုံးလုံးပြီးခဲ့ပြီပေါ့နော်ဆိုတော့ကျွန်တော်6လေးလုံးဆက်ပြီးတော့ပြီးမယ်ဆိုရင်ကျွန်တော်တို့3လုံးပေါင်း6ဖြစ်ပြရမယ်ဆိုကျွန်တော်တို့မှရှိတာက9 9နှလုံးပေါင်း3ည3ညရဲ့ကျွန်တော်တို့6ဖြစ်ပြီးတော့အတွက်ကျွန်တော်တို့6ထိပ်စီနဲ့ပေါင်းခြင်းကလည်းကျွန်တော်တို့က6ဆိုတော့ကျွန်တော်တို့6တလုံး6နှလုံး6သုံးလုံး6လေးလုံးဆက်ပြီးတော့ပြီးမယ်ဆိုရင်ကျွန်တော်တို့က6ထိပ်စီရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကထိပ်ရပြီဆိုတော့နောက်ပိတ်ကိုကျွန်တော်တို့သွားလိုက်မယ်ဗျနောက်ပိတ်ကကျွန်တော်ဒီလိုလေးရှိပါမယ်4 3ည1ကျွန်တော်တို့3လုံးပေါင်းခြင်း9နော်9 4 6တောင်းလုံးပေါင်းခြင်း9 9 9 3တောင်းလုံးပေါင်းခြင်း9 9တလုံး9နှလုံး9တောင်းလုံး9လေးလုံးဆက်ပြီးတော့ပြီးမယ်ဆိုရင်ကျွန်တော်တောင်းလုံးပေါင်း9ဖြစ်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့မှရှိတာက4 2နှလုံးပေါင်း6 6ရေကျွန်တော်တို့9အပိတ်ရေပေါင်းပါတာ9ဆိုတော့9တလုံး9နှလုံး9တောင်းလုံး9လေးလုံးဆက်ပြီးမယ်ဆိုရင်9အပိတ်ဆိုကျွန်တော်တို့က6 9ဆိုတဲ့ဒေတာခွဲရမယ်ပေါ့နော်ဆိုတော့ကျွန်တော်ချစ်ဖို့လို့ကျွန်တော်ကနည်းလေးပေါ့နော်ဒီလွဲမှာဆိုတဲ့ကြောင့်မျိုးကျွန်တော်နောက်ထပ်ပေါ့နော်ဒီ 1J break အတွဲလေးကျွန်တော်ထပ်ပြီးတော့တပါးလေးရှာထားပေးရပေါ့နော်ဆိုတော့ကျွန်တော် 1J break အတွဲကိုစလိုက်မယ်ပေါ့နော်ဘာလို့ကျွန်တော်တို့ 1J ကတော့ကျွန်တော်ဒီလိုရှိမှာဗျခွန်ကိုခွန်ပေါ့နော်ကျွန်တော်ဒါ3လုံးပေါင်းခြင်းနှစ်ခက်ယူမယ်နော်โอเคခွန်ပေါင်းလေး4ခုပေါင်းခြင်းက3 3ရဲ့နှစ်ခက်က9 3 9ဆိုတော့ 1J ကကျွန်တော်တို့နောက်တည့်ရက်မနေ့ခင်မှာ50ဆိုတော့9တလုံးဆွဲသွားတာနော်โอเคဒီမှာကျွန်တော်တို့က4 3 3ညာကျွန်တော်တို့3လုံးပေါင်းခြင်းပေါ့နော်4 3ပေါင်းခြင်းက9ရဲ့3ညာပေါင်းခြင်းက9ရဲ့နှစ်ခက်က3 9 3ဆိုတော့ 1J ကကျွန်တော်တို့နောက်တည့်ရက်မနေ့ခင်မှာ9လေးဆိုတော့9တလုံးဆွဲသွားနော်โอเคဒီမှာကျွန်တော်တို့ကခွန်6 4ပေါ့နော်ကျွန်တော်3လုံးပေါင်းရင်ခွန်6လေးပေါင်းရင်3ည3ညရဲ့ခွန်ရင်ပေါင်းရင်ကခွန်ပေါ့နော်โอเคခွန်ရင်နှစ်ခက်က3ညခွန်3ညဆိုရဲကျွန်တော်တို့ 1J ကကျွန်တော်နောက်တည့်ရက်မနေ့ခင်မှာ4ခွန်ဆိုတော့ခွန်တလုံးဆွဲသွားတယ်ပေါ့နော်โอเคအဲ့ဒီဆက်ပြီးမဟေးဆိုရင်ဒီမှာကျွန်တော်တို့က9 3ခွန်ပေါ့နော်ကျွန်တော်တို့3လုံးပေါင်းရင်ဖြစ်ပါတယ်ခွန်3ပေါင်းရင်3ည3ည9ရဲ့ပေါင်းရင်က9ရဲ့နှစ်ခက်က3ဆိုတော့ကျွန်တော်တို့9 3ဆိုတဲ့ 1J ကလည်းကျွန်တော်ဒီမှာရှိနေပြန်တာပဲပေါ့နော်အားသုံးဆိုတဲ့ 1J ကလည်းကျွန်တော်ဒါတွေ့နေပြန်တာပဲပေါ့နော်ချစ်ပေါ်တို့
ဆိုတော့ကျွန်တော်တို့ break ကတော့ပြဒါဆိုတော့ကျွန်တော်ဝိုင်းရင်ရပြီဆိုတော့ break line ကိုဆက်လိုက်မယ်เนาะ break line ကကျွန်တော်ကဒီလိုတွေးထားပါတယ်3ည2 2 2เนาะကျွန်တော်4လုံးပေါင်း3ည2ပေါင်း2ရဲ့2ရဲ့ပေါင်း4 4ရဲ့2ရဲ့ပေါင်းည6ပေါ့เนาะ okay 6ရဲ့ power က1 6ရဲ့နက6 6 9ဆိုတဲ့ break ကကျွန်တော်တို့နောက်တည့်ရဲ့မနက်ခင်းမှာ4ခွန်ဆိုတော့ the break ဆွဲသွားတော့เนาะ okay ဒီမှာကျွန်တော်တို့က2 2 2 4ပေါ့เนาะကျွန်တော်တို့4လုံးပေါင်း8ပေါ့เนาะအာ sorry ပါနှစ်နှစ်ပေါင်းလေး၄ရက်နှစ်ရက်ပေါင်းည၆ရက်၄ရက်ပေါင်း၃ညပေါ့နော်၃ညရဲ့ပါဝါက၅၃ညနှစ်ခါခွန်၃ည၅ခွန်ဆိုတဲ့ break ကကျွန်တော်နောက်တည့်ရက်မနေ့ခင်းမှာ50ဆိုတော့ငါ break ဆေးသွားတော့နော် okay ဒီမှာကျွန်တော်တို့က2နှစ်ခွန်5ကျွန်တော်၄လုံးပေါင်းညပေါ့နော်နှစ်နှစ်ပေါင်းလေး၄ခွန်ပေါင်း1 1ရက်5ရက်ပေါင်း6ပေါ့နော်6ရက်ပါဝါက1 6ရက်နှစ်ခါ9 6 9ဆိုတဲ့ break ကကျွန်တော်နောက်တည့်ရက်မနေ့ခင်းမှာ54ဆိုတော့ကို break ပေါ့နော် okay ဒီမှာကျွန်တော်တို့က4ခွန်3ည5ပေါ့နော်ကျွန်တော်တို့4လုံးပေါင်းဖြစ်ပါတယ် okay ပါ5 3ည5ပေါင်းည5ရက်ခွန်ရက်ပေါင်းည2 2ရက်4ရက်ပေါင်းည6ပေါ့နော်6ရက်ပါဝါတေး6ရက်နှစ်ခက်က9ပေါ့နော်6တေး9ဆိုပြီးကကျွန်တော်နောက်တည့်ရက်မနက်ခင်းမှာ4ခွန်ဆိုတော့ tip break ဆွဲသွားပါပေါ့နော် okay အဲ့တန်းဆက်ပြီးမယ်ဟေးဆိုရင်ဒီမှာကျွန်တော်တို့က5 3ည4 4ပေါ့နော်4လုံးပေါင်း5 3ည5ပေါင်းည5ရဲ့4ရဲ့ပေါင်းကို9ရဲ့4ရဲ့ပေါင်းည3ပေါ့နော်3ရဲ့ power ရှိ3ရဲ့နှက်ခံ5 385ဆိုတဲ့ break ကကျွန်တော်တို့အဖွင့်နေပေါ့နော်အင်္ဂါနေ့မနက်ခင်းမှာတွေ့ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တင်းလာနေရပိတ်တာဟုတ်ဒါကြောင့်မလို့ကျွန်တော်အင်္ဂါနေ့မနက်ခင်းပေါ့နော်အဖွင့်နေအင်္ဂါနေ့မနက်ခင်းဖြစ်ပါလေဆိုတော့ချစ်ပေါ်တို့ကကျွန်တော်ဒီမှာပေါ့နော်ဒါထိတ်နောက်ပိတ်ကတော့ကျွန်တော်6 9နော်6ခုတဲ့ကွယ်ရှိမယ်ပြီးရခါမှဒါကျွန်တော်တို့ဒီ1 chain ပေါ့နော်1 chain ကတော့ဒါကျွန်တော်ဒီမှာ53ဒီ break ကတော့385 break ပေါ့နော်ဆိုတော့ကျွန်တော်ဒီမှာထိုးကွယ်လေးတွဲပြလိုက်ပါမယ်ထိုးကွယ်လေးတွဲမယ်ဆိုရင်ကျွန်တော်တို့ဒါလေးရရတယ်ပေါ့နော်ဆိုတော့6ခု main ပေါ့နော်ကျွန်တော်ဒီ60တခွဲအောင်တော့ထည့်သေးခြင်းတဲမှာကျွန်တော်60ကတော့အရန်ဆိုထည့်ထည့်ထားတယ်ပေါ့နော်ဆိုတော့1 chain ကတော့53 break ကတော့385ထိုးကွယ်တွဲမယ်ဆိုရင်ကျွန်တော်တို့58ရဲ့53ရဲ့50ရဲ့30ရဲ့35ရဲ့3နှစ်ဒီ5335တော့ဘုံတူးနေရဆိုရင်ကျွန်တော်အားပြီးတော့တင်သေးခြင်းတယ်ပေါ့နော်ဆိုတော့နောက်တခါချစ်ပေါ်လို့ကျွန်တော်ဘလို့ပြန်ပြီးတော့ကစားရမယ်ဆိုတော့ကျွန်တော်တို့ဒီ1 chain ကိုဒီကျွန်တော်တို့ဒီထိတ်စီနောက်ပိတ်နဲ့တွဲပြီးတော့လဲကစားလို့ရတယ်ပေါ့နော်ကျွန်တော်တော့အခွက်ကြီးအများကြီးဖြစ်သွားမှာဆိုလို့တော့ဒီမတွဲပြလိုက်တော့ဗျာနော်ဆိုတော့ကျွန်တော်တို့ကြွေးကြီးကစားရမှာဆိုတော့ကျွန်တော်တို့ဒီအခွေပေါ့နော်အခွေနဲ့ကျွန်တော်တို့ဒီပတ်တီးပေါ့နော်ကိုကြိုက်နေတဲ့တကက်ကိုဗျာတကက်ကိုကြွေးကြီးကစားလို့ရပါတယ်နော်အဲ့ဒါတော့ကျွန်တော်အသက်ပြာနဲ့ပြီးတယ်ဗျာပြီးတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုဖိုင်ကိုမြင်မြင်ချင်းလာခဲ့ပါကျွန်တော်လည်းချစ်ပေါ်လို့ကိုဒီကနန်းမရှာသေးပဲနဲ့ကျွန်တော်မခေါ်ဘူးပေါ့နော်ကနန်းရှာပြီးလို့အရန်ကြီးကိုမှကောင်းလို့ကျွန်တော်ခေါ်ရင်းဖြစ်ပါတယ်မကောင်းရင်လည်းဒီနောက်ပိုင်းเนาะကျွန်တော်ခေါ်တဲ့ပုံစံကဒီနောက်ပိုင်းကိုရိုးရိုးရှင်းလေးပါပဲကနန်းမကောင်းရင်ကျွန်တော်လောကမခေါ်ဘူးပေါ့နော်ကနန်းကောင်းရင်ကျွန်တော်ကတော့ခေါ်တယ်เนาะဒါကြောင့်မလို့ချစ်ပေါ်အနေနဲ့လာသေးချင်ပါတယ်ဘာတွေကောင်းလဲဆိုလို့ရှိရင်ကျွန်တော်အခွေနဲ့ကျွန်တော်ကဒီတုံးရဲ့မကျော်ပတ်တီတင်ွက်လေးเนาะအဲ့ဒါလောက special အကျွေးကြီးလိုက်လို့ရပါတယ်အရင်တစ်ပတ်ကလည်းကျွန်တော်ဒါထွက်တယ်ပေါ့เนาะဇာတ်လုပ်ပတ်သီးဆိုရင်လည်းနှလုံးတော်မှာထွက်သွားတယ်အခွေဆိုရင်ဒါကျွန်တော်တောက်တောက်လဲတောက်လျှောက်ထွက်နေတာပေါ့เนาะ okay ဆိုတော့အားလုံးကျွန်တော်ချစ်ပေါ်လို့ကျွန်တော်တို့905,214အင်္ဂါနေ့အတွက်ကျွန်တော်တင်လိုက်တယ်69ဆိုတဲ့ main ကွက်နဲ့အားလုံးစီမံခံအောင်ပါစေ okay ပါအားလုံးပဲ bye bye ပါဗျာ